哎，我这边没几个，你过来嘛，过来。哎，俺这边没几个，俺这边要下。哎，这边没几个，俺这边要下。哎，俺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 这边没几个，俺这边要下。
白完了，啊，拿这么点，加油，兄弟！完成！来这里！白衣欺骗了这些敌人，他丢啥呗？哈！完成！对吧？兄弟！把一下子给我看上了。哎，你忘了吧？哎，有了，咱有了，有了。白沙子啊，好买吧，来搞一。五万，沙子我并不。那也没要。好买吧，台湾。白沙子，我看他都难去。婆婆嘛，迷途了。哎，拿着嘛，站着。谁玩嘛？啥子叫完事？就是，我抢完了，把你抢完了，就是。不要有啊，花完了，不完了。你看，加个几，加个几，真的，加个几来几。搞买吧。三万多里。啥比劲？看这种，我卖出来娘出来，哪里？我这找你，找你出来说，看这种，那也没那么要事的，我找你。三万多里。秀来，秀来的，刚买吧 ，A 3，你啥时候出来？
Okay, hari ni lah wawan ni kata gue. Kalau leh itu. Kau jauh beli. Eh, dri lah. Hari eh. Pai bu lah. Tercium. Iya. Kau mana? Aiy, aiy, macam ni, aiy. Tapi saya ID. Ini dia. Tapi cenderi. Kapau alah ne bayu. Kalau ini, ini orang yang mana muncul ni kalau. Kalau saya ini. Nenek nenek nenek. Jawab, naik tiri, layang kuih mah, layang mah. Hongli, DM ya bu. Lihat tiri kan? Ayah, lu kan dia. Kau mah, wan tiri. อ้ายอ้ายอ่ะตะลงอ่ะอ้าวพี่ก้าวเว้ยก้าวเว้ยวันตรีบ่ายสะตะมาเย็ดเลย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 เย็ดเล
ားလို့ရှင်ခဲ့တယ်ဟုတ်လားငါပြောမှ3ယောက်တက်လာတော့4ယောက်ရှိရတော့အေးလို့အဲ့ဒီကိုအွန်လိုင်းဈေးလေးရောင်းမလို့ဖော်လိုအလေးနည်းနည်းပြအောင်လုပ်ပေးပါလဲရောင်းမကွဲပါဘူးငိုတော့ငိုခြင်းဝါးတယ်လို့ပုတ်သေးပါခင်ဗျာမကကြောင်းမြန်ဩပါကြီးအဲဒဲထိုးပြလိုက်ပါကြီးရတော့ဟောင်းနေရပါဘာကြီးလဲလုံးတဲ့3ဟောခင်လေခေါ်လိုက်တော့တော်တယ်ခင်လေဖော်လိုအလေးနည်းနည်းလုပ်လို့လို့ပါလန့်ရှယ်လုပ်ပေးပါအဲ့ဒီလားအဲ့ဒီစာပေကဘာလို့လဲ။အေးဒါပဲခိုင်း။ဘောပေါ့ဘောပေါ့။စာပေချေဟုတ်တည်း။ထွက်ပါလေလက်ပြားလေးလေ၅တောင်းတော့ထွက်တယ်။ဘာကြီးကမယူရဲဘူးဖြစ်နေ။အေး။ဘာကြီးတက်တက်ထိုးပေးကုန်ပြီ။ဘာကြီးတည်းရခင်ဗျာတက်တက်ထိုးပေးလည်းမကြော်ဘူး။ဒီလိုတို့မှအကိုကြီးဟိုဘက်ကလက်ပြားဖွင့်ထားတယ်။ဟိုဘက်ကတသိန်းကြီးဖွင့်ထားတယ်။အေးရှင်တော့ဖွင့်လာတယ်လှုပ်ပေးလိုက်ပြီကွီးတဲ့ရှေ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 ဟာဟာပြီးပါရောဘာကြီးနိုင်ပါ့ဦးပင်ဘွဲဘာကြီးနိုင်ပါ့ဒီရိုးဘွဲကြံသေးရဟုတ်ရိုးဘွဲတွေကြံသေးရကျရိုးဘွဲတွေကြံသေးရဆရာမောင်းမောင်းမလို့မောင်းလာကျခါရိုးဘွဲကြောင့်ပြန်လှည့်လိုက်မယ်